ကျွန်တော် function နောက်ဆုံးအကြောင်းလေးပြောအောင်เนาะဒီခေါက်ကျွန်တော်ပြောပြမှာ main function အကြောင်း main function ဆိုတာကျွန်တော်ဘယ်လိုမျိုးလဲဆိုရင် function နှစ်ခုရှိမှာဗျာเนาะကျွန်တော် function ရေးလိုက်တယ် function နှစ်ခုရှိတယ်အဲ့ဒါမှအဓိက main ထားခြင်းတဲ့ကောင် main ထားပြီးတော့သူ့ကိုပဲအဓိက UTB ခေါ်မယ်ဆိုတဲ့သဘောဟုတ်ပြီเนาะကျွန်တော်တို့ function a ဆိုပြီးတော့ကျွန်တော်တကွင်းတိဆောက်လိုက်မယ်ဟုတ်ပြီအမှ print hello ဟုတ်ပြီเนาะနောက်ထပ် function တစ်ခုတိဆောက်လိုက်မယ် b ဆိုပြီးတော့ကျွန်တော်တို့လုပ်လိုက်မယ်ဟုတ်ပြီအဲ့ဒါမှ print အမှအဲ့ဒါမှ python ဆိုပြီးထည့်လိုက်မယ်ဟုတ်ပြီကျွန်တော်တို့main function ကိုကျွန်တော်တို့ဒီမှာမှတ်ထားမယ်เนาะဒီမှာနည်းနည်းခေါင်းထဲမှာနည်းနည်းသူ့ရဲ့ပုံစံလေးကိုကြက်ထားဖို့လိုအောင်ပေါ့เนาะဒါပေမဲ့နောက်ပိုင်းရေးနေမှတ်မိလာမှာပါဒီလိုပုံစံလေးရေးရတယ် if ဆိုပြီးတော့ score bar เนาะ score bar ဆိုပြီးတော့ကျွန်တော်တို့name ဟုတ်ပြီเนาะ name ဟုတ်ပြီ name ဆိုပြီးတော့နောက်ထပ် score bar နှစ်ခါเนาะဒါ score bar နှစ်ခါရေးထားเนาะဒီလိုမျိုးဒီအနှုတ်ကိုကျွန်တော်တို့ shift နဲ့ဖြီးပြီးတော့နှစ်ချက်ဟုတ်ပြီเนาะပြီးတော့ equal နှစ်ခါလာမယ်ပြီးတော့ second ကုတ်ပဲဖြစ်ဖြစ် double ကုတ်ပဲဖြစ်ဖြစ်အဲ့ဒါမှာနောက်ထပ်အဲ့လိုမျိုးနှစ်ချက် score bar နှစ်ခါပြီးတော့ main score bar နှစ်ခါပြီးတော့ဒီကောင်လေးသုံးပေးရတယ်เนาะဟုတ်ပြီကိုအဓိက main ခေါ်ခြင်းတဲ့ကောင်ပဲကောင်လဲ b ကိုကျွန်တော်တို့အဓိက main ခေါ်လိုက်မယ်ဆိုရင် run ကြည့်ရအောင်အဲ့တော့ python ပဲထွက်လာတယ်เนาะဒီရေးထုံးလေးကိုကျွန်တော်တို့ခေါင်းထဲမှာမှတ်ထားဖို့လိုတယ်เนาะ okay အဲ့တော့ကျွန်တော်တို့က a ကိုအဓိက main ထားခြင်းတယ်ဆိုရင် a ပေါ့ဟုတ်တယ်မလား okay เนาะ hello okay အားလုံးပဲနားလည်ပါမယ် main function ကတော့လွယ်လွယ်လေးပါဒီစာကြောင်းလေးကိုဒါခေါင်းထဲရအောင်လုပ်လိုက်ရင်အဆင်ပြေပါပြီ okay အားလုံးကျေးဇူးတင်ပါတယ်